လူဆိုတော့ကိုယ်သားသမီးလေးတွေကိုပြစ်ဖို့ဆိုတာတော်တော်လေးကိုခဲရင်ပါတယ်တိရစ္ဆာန်တွေဆိုတော့တိရစ္ဆာန်ပဲဆိုတဲ့စိတ်နဲ့လာပြကြတာပဲသူတို့မငတ်အောင်တော့ကျွေးနေရတာပဲဒါပေမဲ့ကျွေးတဲ့လူကဘာသာရှိလို့လားတာမဟုတ်ပါဘူးကိုစားမဲ့လည်းဖေးဖို့မုံဖို့လေးတွေနဲ့သူတို့ကိုပဲစုကြည့်နေရတာ ဆရာဦးဆန်းကျော်လို့ခေါ်တယ်။ကြောင်နေရတော့နှစ်ကတော့မသေးတော့ဘူးလေ။လူတွေကရက်ွက်ထဲမှာတချို့ကြောင်နေမကျွေးနိုင်လို့လာလွတ်တာလို့တချို့ကြတော့လဲသရိုက်ဆန်တွေကိုအဓိကမထားတဲ့ပုံကိုယ်ကြီးပေါ့နော်။အဲဖရာထဲမှာပဲလာလွတ်ကြတယ်။လာလွတ်ကြတော့ကြောင်နေရအစာငါးမြေငါးတွေဖြစ်နေကြတယ်။ဖြစ်ကြတော့ဆရာရှိဒါပြီးတော့ဆရာ အမြဲတမ်းကျွေးနေတော့ကြောင်တွေကဒီမှာပဲလာစုတယ်။ဒီမိုးကတော့မိုးကောင်းပြရတဲ့မှာလက်ဖက်ရည်ဆိုင်ဖွင့်ပါတယ်။ခုဒီမှာလာစွင့်တော့ရိုးရိုးဗမာကြောင်ပဲပေါ့နော်။ဗမာကြောင်မှအဲ့လိုပေါ့အနက်တွေများတယ်။နက်ကတော့လူတွေရဲ့အယူအဆအရသူတို့ကမမွေးသင့်ဘူးလို့တွေးတာပေါ့နော်။ဒါမဲ့အန်တီတို့ကတော့အန်တီတို့စီကိုမတော်တဆရောက်လာတဲ့ဒီကြောင်လုံးဝမဲနေတဲ့အမဲကြီးကိုငါတို့မမွေးသင့်ဘူးလို့
နမရနိုင်ဦးအလုတ်တန်လက်ဖက်ဖြော်ပါတယ်လက်ဖက်ဖြော်ပြီးရင်တန်ရှင်းရေးလုပ်ပါတယ်တကယ်လို့သူများတွေကနမ်းလို့ရှိရင်ကျွန်တော်တန်ရှင်းရေးဟိုကြောင်ကြီးတွေခွေးကြီးတွေကျုံပေးပါတယ်မိုက်လေးတန်ရှင်းရေးလုပ်ပေးပါတယ်ဘာကြောင့်ချစ်ရတာလဲဆိုတော့သူတို့ကလူနဲ့မတူဘူးဟိုတလိษံတရဝါဆိုတော့လူကြီးမှစားရတဲ့အစာဟိုတလိษံဟုတ်အခုဆိုရင်ကိုဗစ်နဲ့ပတ်သက်လို့တချို့အိမ်တွေကလည်းအထွက်ဝင်မရှိတော့အကြောင်းလေးကိုတချို့ကြတော့လဲသူတို့မကျွေးနိုင်ဘူးနဲ့တူပါတယ်ဒီမှာပဲလာလာလွတ်ကြတယ်ဒါဆိုအခြေအနေလေးတွေကတော့ကိုဗစ်မဖြစ်ခင်ကတော့တချို့ဖះလာဖူးတဲ့လူတွေကကြောင်စားလေးတွေဝဲလာတယ်အခုကိုဗစ်ဖြစ်တော့ဖះပိတ်ထားတာလည်းအခုဆိုရင်၄လ၅လလောက်ရှိပြီပိတ်ထားတော့သူတို့မှစားစရာလည်းမရှိတော့ဘူးမရှိတော့ကျွေးတဲ့နေရာကိုသူတို့ကရှာပြီးတော့လာစားကြတာပေါ့ကြောင်စားတို့တခါကြရင်ငါတက်တာဘူးဝယ်ပြီးတော့ထမင်းလေးနဲ့နေကျွေးတာတို့အခုဆိုရင်မနေ့ဆိုင်ဖွင့်နေဆိုရင်တို့ကကြိုပြီးတော့ရောက်နေပြီအဲဆိုင်သိန်းကနေရင်ဆိုင်သိန်းကတွေ့ရင်တို့ကတခါလာရပြန်ပြီကြားဘူးလာတဲ့လူတွေကလည်းကျွေးတယ်အန်တီတို့ဆိုင်သမားတွေကလည်းကျွေးတာပေါ့နော်ဒီကြောင်လေးတွေကိုကြည်တယ်စေကန်းပို့တဲ့ပို့တယ်ပေါ့တို့ရဲ့ကျမရေးတွေပါတယ်ဆိုလဲဒီလိုပဲပေါ့အလင်းတင်တယ်လို့လှုပ်ပေးသွားကြတာပေါ့နော်အစားအစာကတော့ဒီလိုပဲစိုက်မှားကြံတဲ့ထမင်းဟင်းလေးကျွေးတယ်။အပြင်ကကြောင်စာလေးတွေလည်းဝယ်ကျွေးတာပေါ့နော်။အဲဖခင်ကြီးလည်းမြန်မြန်ဖွင့်စေနေတာပေါ့ဗျာ။နော်ဖွင့်ပါစေလို့ကြိုတောင်းနေရပါတယ်။ဒါမှလည်းပြိဿာနေအနေနဲ့ကျွေးမဲ့လူလေးတွေလည်းများများပေါ်မှာပေါ့။များများပေါ်မှာဆိုလည်းများများစားရမှာ။နော်အခုကတော့ဟိုဒိုင်ငံလိုဖြစ်နေတော့ဆရာတို့အနေနဲ့ကလည်းဝင်ငွေရလည်းမကောင်းတော့ဘူးလေဟိုတုန်းကလို့ဖခင်ပိတ်ထားတယ်ဆိုတော့ဟုတ်တယ်မလား။အဲအဲ့ဒါကြောင့်မလို့ဒီဥစ္စာကြီးတို့ပဲကျွေးနေရတယ်။ဟဲ့ဒီပေါ်လေး